ကျွန်တော် layer တစ်ခုခေါ်ထားလိုက်မယ်အဲ့ layer တွေပါအဲ့ brush tool လေးကိုရွေးချယ်လိုက်မယ် brush ရဲ့ opacity ကိုကျွန်တော်20လောက်ပဲထားလိုက်မယ်ဟိုနောက်မှာတောင်ပန်လေးထည့်မယ်အဲ့တောင်ပန်လေးမှာဒါကိုလိုချင်တဲ့အချမ်းမြင်ရာရာချက်လေးကိုပြုလုပ်ချင်လို့ brush လေးကိုပါလိုက်တယ်ပါပြီးတော့ကျွန်တော်ရှာမယ်ဒါလေးရဲ့နောက်တစ်ခါဒီဘက်တစ်ခုရဲ့နောက်တစ်ခါဒီလိုလေးပေါ့အဲ့ပုံစံလေးပြီးတော့မှကျွန်တော်ဒီနေရာလေးတွေဒီလိုလေးတွေထားခြင်းတယ်ဟုတ်ပြီဒီဘက်မှာလည်းဒါလေးတွေရဲ့နှစ်ခုကြားအလဲလောက်ကနေပြီးတော့ဒါအလိုက်တင်လေးဟောဒီဘက်မှာလည်းအဲ့လိုပဲဒီလိုလေးထားလိုက်မယ်ကဲထားပြီးတော့ကျွန်တော်အပေါ်ကနေပြီးတော့ပန်တူးလေးကိုသုံးမယ်ဒီနားလေးလောက်မှာအော်တာဖိပြီးတော့ဟုတ်ပြီဒီဘက်မှာဒီနားမှာကလစ်နေတယ်ဖြီးဆွဲတယ်မောက်စ်ကိုမလွတ်ပဲနဲ့ဖြီးဆွဲတယ်အဲ့တော့ဒါလေးကအခြေခံအဆင့်လေးမှာတော့တည်ထားဖို့လိုအပ်တယ်ကျွန်တော်ရဲ့ tutorial ရှေ့ပိုင်းဒီမှာအခြေခံလေးသင်ပြပေးထားတာရှိတယ်အဲ့ဒါလေးတွေကိုမပြီးလေ့ကျင့်ပေးထားပေးပေါ့ဒီအဆင့်မှာတော့အဲ့ကိစ္စတွေကျွန်တော်မပြောတော့ပါဘူး mouse နဲ့ဖြီးဆွဲတယ်အဲ့ပုံလေးရေးဆွဲတဲ့အခါမှာကိုကပုံမှန်ရာရာချက်ကလေးတွေနဲ့ပြုလုပ်ပြီးတော့ဆွဲပါတပရိတ်နဲ့ဆွဲရင်ကိုလိုချင်တဲ့ပုံဒါတသက်ရဲ့ထွက်လာဖို့ခဲရင်ပါတယ်ဒါကိုရာတော့ရာလိုက်တာပဲဒါပေမဲ့ဒါနည်းနည်းကိုလိုသလိုပြုပြင်ဖန်တီးသွားရင်လည်းပြောင်းလဲရတော့အနေငယ်တော့ရှိတာပေါ့
ဟုတ်ပြီဒါလေးကို selection ပြောင်းမယ် right click make selection okay layer တစ်ခုမှာကျွန်တော်ညိုရောင်လေးတစ်ခုစရိနော်အရင်ဖြည့်လိုက်ဟုတ်ပြီပြီးရင်နောက်တစ်ခုသူလည်းနောက်တစ်လေယာမှာဒီရောင်လေးပဲပြန်ဖြည့်ထားလိုက်တယ်နောက်တစ်နေရာဆက်သွားတယ် right click make selection okay အရောင်ဖြည့်တယ်ဟုတ်ပြီဒါလေးတွေပြန်ဖွင့်လိုက်ခုနရထားတဲ့ပုံကိုဖယ်လိုက်တယ်အဲ့တော့ဒါလေးတွေနဲ့ပတ်သက်လို့အပေါ်အပုံလေးတွေသူနဲ့တခုထပ်သွားတဲ့နေရာမှာ stroke လေးတွေထည့်မယ် double click နှိပ်လိုက်တယ် layer style box ကိုဖွင့်လိုက်တယ် horizontal stroke မှာနဲ့ရောင်လေးယူလိုက်တယ် okay နဲ့ကလေးဟုတ်ပြီ okay အဲ့လိုပဲနောက် layer 9ဒါဒီဘောကဒီ layer ကိုပြောတာကိုယ်စက်ထဲမှာကိုယ်ရဲ့ပုံစံနဲ့ပုံရှိပါမယ်ဟုတ်ပြီဒီလိုလေးယူလိုက်တယ် okay အဲနောက်ဒီမှာ layer 7ဟောဒီအောက်က layer double click နှိပ်လိုက်တယ် stroke ကိုယူမယ် okay ဟောဒီပုံစံပဲ okay အဲ့တော့သူတို့သုံးခုကိုဒါက layer ပေါင်းလိုက်မယ် control E number 1ပုံရဲ့နောက်ကိုသူ့ကိုရွှေ့မယ်ဒီလိုလေးထားခြင်းအဲ့တော့ဒီအရောင်လေးဒါကိုကပြောင်းကျင်သေးတယ်ဆိုရင်နည်းနည်းလေးအရောင်ပြောင်းကျင်သေးတယ် adjustment နဲ့က hue and saturation ဝင်လိုက်တယ် hue and saturation နဲ့မှာဒါကိုဖြစ်ချင်တဲ့အရောင်လေးတွေပြန်လဲလို့ရတယ် okay ပြီးရင်ကျွန်တော် brush tool လေးရွေးမယ် right click ထဲမှာ brush ထဲမှာတချို့နည်းနည်းလေးခက်မှုမှုခက်ကြမ်းကြမ်း brush လေးတွေတစ်ချက်လောက်ရှာလိုက်မယ် USR ဒီလို brush ပေါ့နော်ခက်ဆန်ဆန်ဟုတ်ပြီအဲ့ဒါလေးနဲ့ကျွန်တော်မီကိုရောင်လေးပေးမီကိုရောင်လေးနဲ့
ဟိုတူနော်ဆိုင်နေကြီးနေတယ်အဲ့ brush ကိုလိုချင်တာကစားမှာမလို့ brush box ကိုဖွင့်လိုက်အောင်မယ်ဒီထဲက scat နော်အဲ့ထဲမှာကျွန်တော် sorry shade dynamic ထဲ site ပေါင်းစုံပေါ့ site ပေါင်းစုံ scattering ထဲမှာ scat နောက် brightness shade ထဲမှာ spacing ချဲလိုက်တယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီထဲမှာချဲမုံကြီးကဲချဲမုံပြီးတော့ဒါလေးကိုဒီဘောကနေပြီးတော့ကာလာမှုချိန်မယ်ဟုတ်ပြီအဲ့တော့ဒီထဲက screen ဆိုတာလေးချိန်ပြီးတော့ဒီလိုလေးပြီးရင် opacity လေးကို short တာအမှန်တော့ဒီတောင်မှန်ကိုဖြစ်ချင်တာကခဏနွမ်းပုံစံကျွန်တော်ယူတဲ့သဘောပါပဲဟုတ်ပြီဒါလေးရဲ့အပြင်ဘက်မှာဒါအစွန်းတွေထွက်နေတတ်တယ်ဥပမာဒီလိုတွေပိုးနေတာရှိတတ်တယ်ဒါအနက်ရောင် background နဲ့ကိုကထင်တောင်ဖော်ပြပေးတာအဲ့သူအတိအကျလေးနော်ဒီဘက်ဘေးမှာပိုးနေရလေးတွေသူနဲ့ကွက်တီဖြစ်သွားဟော်ရီလေယာကိုရွေးပြီးတော့ order ဖိပြီးတော့အောက်ကလေယာနဲ့ကွက်တီတီးပလိုက်ဒီလိုအနေထားလေးရချင်တာရပြီဆိုရင်သူတို့နှစ်ခုလေယာပေါင်းမယ် control E နောက်တစ်ခုထပ်ပွားမယ် order ဖိပြီးတော့ပွားတယ် control D right click flip horizon flip horizon နဲ့ပွားပြီးတော့ဒီဘက်နဲ့ဒီဘက်ကျွန်တော်ကပုံစံကြီးတူးနေတာတိတ်မကြိုက်တဲ့အတွက်နည်းနည်းလေးကစားခြင်းသေးတယ် control D ထဲမှာပဲဟော်ရီကောင်လေးကိုနှိပ်တယ်ဒီထဲမှာ custom ပေါ့နော် custom ကိုတီးပြီးတော့မှန်တော့ဒီဘက်နဲ့သဘောတရားမတူအောင်နည်းနည်းလေးဒီဒီဇိုင်းကိုကစားပေးလိုက်တယ်ဟုတ်ပြီဒီဘက်လည်းတောင်းတောင်းကြီးမဖြစ်အောင် control D ဒါကိုလိုလိုຫນွယ်ပြောင်းနေကစားတယ်ဟောဒီပုံစံလေးပေါ့ကဲဒါလေးကိုရပြီ control Dဒီပုံစံလေးလုပ်ချင်ပါတယ်